ညဉ့်ညမ်းသာစုဝေးခြင်းနဲ့ညဉ့်ညမ်းသာစီတန်းလဲလဲခြင်းဆိုင်ရာဥပဒေကိုပြင်ဆင်တဲ့ဥပဒေကြမ်းကိုဥပဒေကြမ်းကော်မတီအတွင်းမှဖြစ်တဲ့ဒေါက်တာမြညာနာစိုးကမြို့သားလွတ်တော်မှာဒီကနေ့တင်သွင်းလိုက်ပါတယ်။ဆန္ဒဖော်ထုတ်ရမှာဥပဒေရဲ့အကာအကွယ်ကိုအခွင့်အရေးဖြစ်အသုံးပြုပြီးတမင်အဖြတ်မောင်းလို့ရတဲ့နောက်ဆက်မဲ့အန္တရာယ်ကိုဟန့်တားဖို့လိုအပ်တယ်လို့ဥပဒေကြမ်းရွယ်ချက်နဲ့ကြိုးကြောင်းဖော်ပြချက်မှာပါရှိပါတယ်။ပြင်ဆင်မဲ့ဥပဒေကြမ်းမှာထူးခြားတာကတော့ညဉ့်ညမ်းသာစုဝေးခြင်းနဲ့ညဉ့်ညမ်းသာစီတန်းလဲလဲခြင်းပြုလုပ်လို့သူတွေအနေနဲ့ဆန္ဒထုတ်ဖော်ပွဲအတွက်ခံမှန်ကုန်ကြသေးနဲ့ကုန်ကြခံမဲ့ပုဂ္ဂိုလ်ကဘသူပဲအဖွဲ့အစည်းဆိုတာကိုသက်ဆိုင်ရာမျိုးနဲ့ရတက်ဖွဲ့မှုစီ48နှစ်ကြီးကြိုတင်အသိပေးရမှာဖြစ်ပါတယ်။ဒါအပြင်ပြစ်မှုပြစ်ဒဏ်နဲ့ပတ်သက်လို့လည်းမြို့သူမဆိုးနိုင်ငံတော်လုံခြုံရေးတရားဥပဒေစိုးမိုးရေးရရွာအေဂျင့်တရားရေးနဲ့ပြည်သူတို့ရဲ့ကိုကျင့်တရားကျိုးတို့ကိုပြက်ပြားစေရန်အကြံဖြင့်ဖြစ်စေထို့သောပြက်ပြားနိုင်သောအခြေအနေဖြစ်နိုင်ကြောင်းသိလျက်နဲ့ဖြစ်စေငွေသို့မဟုတ်ပစ္စည်းကိုတော်၎င်းအချာနီလန်တစ်ခုခုကိုတော့၎င်းသုံးဆွဲ၍သူတူဦးကငင်းညမ်းသာစုဝေးခြင်းနဲ့ငင်းညမ်းသာစီတန်းလဲလဲခြင်းပြုအောင်လုံဆော်ခြင်းသွေးဆောင်ခြင်းဖျားယောင်းခြင်းသို့မဟုတ်တိုက်တွန်းခြင်းကိုပြုကြောင်းပြစ်မှုထင်ရှားစေခြင်းခံရလျင်ထိုသူကိုသုံးနှစ်ထက်မပိုသောထောင်ဒဏ်ချမှတ်ရမယ့်အပြင်ငွေဒဏ်လည်းချမှတ်နိုင်တဲ့ဆိုပြီးတော့ပြင်ဆင်မဲ့ဥပဒေကြမ်းမှာဖြစ်ဆွတ်ထားပါတယ်ဒီဥပဒေကြမ်းကိုလက်ခံဆွေးနွေးဖို့လွတ်တော်ကသဘောတူတာကြောင့်လာမယ့်လွတ်တော်အစည်းအဝေးတွေမှာဆွေးနွေးဆုံးဖြတ်ကြဖို့ရှိနေပါတယ်ကျွန်တော်မင်းမင်းမှာနေပြည်တော်ကနေသတင်းပေးပို့ထားတာဖြစ်ပါတယ်ခင်ဗျာ